အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ညံကြီးရှင်တွေသာဖြစ်ရှင်းနိုင်မယ်ဘေးအနီးခုနှစ်ခုကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာကျွန်တော်ဒီအစီအစဉ်မစတင်ခင်ကျွန်တော်ရဲ့ရောင်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါဦးခင်ဗျာဗီဒီယိုတစ်တည်းမြဲတင်နိုင်ကြည့်ရှုနိုင်မှုတော် Subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာဘေးအနီးတွေဟာကျွန်တော်ရဲ့အုံနောက်ကိုသွေးပူလေးချင်ကန်းလောက်ရမှာအလွန်အေးပါလာပါရင်ကျွန်တော်တို့ဟာဘယ်နေရာပဲရောက်ရောက်ဒါတွေကိုစဉ်းစားနေနိုင်ပြီးဘေးအနီးတွေဟာဆက်ဆက်တွေးခေါ်နိုင်စွမ်းနဲ့ယုတ်တိရှိရှိတွေးတောနိုင်စွမ်းတွေကိုမြင့်တင်ပေးထားပါရင်ဒီကနေ့မှာတော့ပရိသတ်တို့ကိုယုတ်တိရှိရှိတွေးခေါ်တတ်ဖို့အတွက်ဘေးအနီးခုနှစ်ခုကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာနံပါတ်1အုတ်ထုံးနဲ့ထောင်သားများထောင်သား၄ယောက်ဟာတည်တံပေးခံရတယ်ဆိုပါစို့သူတို့တွေက၂ယောက်ဟာအုတ်ထုပ်အဖြူရောင်ကိုစောင်းထားပြီးကျန်တဲ့၂ယောက်ကတော့အုတ်ထုပ်အနက်ရောင်ကိုစောင်းထားကြပါရင်ဒါပေမဲ့သူတို့ဟာသူတို့အုတ်ထုပ်ရဲ့အရောင်ကိုမသိကြပါဘူးထောင်သားတွေကိုအစင်လိုက်တန်းစီထားပြီးထောင်သား၁ဟာထောင်သား၂နဲ့၃ကိုမြင်တွေ့နိုင်ပါတယ်ထောင်သား၂ကတော့ထောင်သား၃ကိုမြင်တွေ့နိုင်ပြီးထောင်သား၃နဲ့၄ကတော့ဘယ်သူ့ကိုမှမမြင်ရပါဘူးတရားသူကြီးကကိုယ့်ရဲ့အုတ်ထုပ်အရောင်ကိုမှန်အောင်ပြောနိုင်တဲ့ထောင်သားကိုလွတ်ပေးမယ်လို့ကတိပေးထားပါရင်ဒါဆိုရင်ဘဲထောင်သားကသူ့အုတ်ထုပ်အရောင်ကိုအရင်ဆုံးပြောနိုင်မလဲဆိုတာခံမှန်းကြည့်လိုက်ရအောင်ခင်ဗျာပြည်သက်တို့စဉ်းစားဖို့အတွက်အချိန်စက္ကန့်30ရပါမယ်ခင်ဗျာဒီအဖြေကိုရစီဖို့တင့်အနေနဲ့အစီအစဉ်ကြကြစဉ်းစားနိုင်မှာပဲဖြစ်ပါလိမ့်မယ်တကယ်လို့တင့်အဖြေကိုစဉ်းစားနိုင်ခဲ့တယ်ဆိုရင်တော့ဂုဏ်ယူပါရင်အဖြေကိုမတွေ့တဲ့သူတွေအတွက်လည်းကျွန်တော်ပြောပြပေးသွားမှာပါပထမဆုံးအနေနဲ့ထောင်သား3နဲ့ထောင်သား4တို့ဟာတယောက်ကိုတယောက်မမြင်ရတဲ့အတွက်သူတို့ဟာသူတို့ရဲ့အုတ်ထုပ်အရောင်ကိုမပြောနိုင်ကြပါဘူးထောင်သား1ဟာအဖြူရောင်အုတ်ထုပ်ဆောင်းထားတဲ့ထောင်သား2နဲ့အမဲရောင်အုတ်ထုပ်ဆောင်းထားတဲ့ထောင်သား3တို့ကိုမြင်ရပါရင်ဒါကြောင့်သူ့အုတ်ထုပ်အရောင်ဟာအဖြူနဲ့အနက်နှစ်ခုတည်းကတစ်ခုဖြစ်မှာဖြစ်ပြီးဘယ်တစ်ခုလဲဆိုတာကိုတော့သူ့အနေနဲ့တိတိကျကျမသိနိုင်ပါဘူး။ထောင်သား2ကတော့အမဲရောင်အုတ်ထုပ်စောင်းထားတဲ့ထောင်သား3ကိုမြင်ရပါတယ်။ဒါအပြင်သူ့ရှေ့ကထောင်သားဟာသူ့နဲ့အုတ်ထုပ်အရောင်မတူဘူးဆိုတာကိုလည်းသူတွေးမိနိုင်ပါတယ်။ဒါကြောင့်အဖြေကတော့ထောင်သား2ဟာသူ့အုတ်ထုပ်ကအမဲရောင်မဟုတ်ဘဲကွဲပြားတဲ့အရောင်အဖြူရောင်ဖြစ်မယ်ဆိုတာကိုသိတဲ့ပထမဦးဆုံးဖြေနိုင်တဲ့သူဖြစ်လာပါတယ်ခင်ဗျာ။နံပါတ်1လမ်းမပေါ်ကအခက်ခဲများအခုလောက်ဆိုရင်တော့တင့်ရဲ့အုံနောက်ဟာနောက်ထပ်မိကုန်းတွေကိုစဉ်းစားဖို့အတွက်အဆင်သင့်ဖြစ်နေလောက်ပြီလို့ထင်ပါတယ်။ဒီတော့လူတစ်ယောက်ဟာလမ်းမကြီးပေါ်မှာကားမောင်းလာရင်ခန်းဆောက်ကိုတက်နေမိပြီးကားဘိန်းကပောက်သွားတယ်ဆိုပါစို့။ဒီတော့သူဟာခီးဆက်ဖို့အတွက်ကားဘိန်းကိုလဲရပါတော့တယ်။ကံမကောင်းစွာနဲ့ပဲသူ့ကားဘိန်းတစ်ဘိန်းကမူလီလေးချောင်းလုံးဟာရေထွက်ပေါက်ထဲကိုကျသွားပါတော့တယ်။ဒါတွေကိုပြန်ထုတ်ဖို့ဆိုတာကလည်းမဖြစ်နိုင်ပါဘူး။ကားသမားကတော့သူတို့လမ်းမပေါ်မှာပဲအချိန်ကုန်ရတော့မယ်လို့တွေးနေခဲ့ပါတယ်။ဒါပေမဲ့အနီးနားကဖြတ်သွားတဲ့ကလေးတစ်ယောက်ကကားသမားကိုအကြံတစ်ခုပေးခဲ့ပါတယ်။အဲဒီနောက်မှာတော့ကားသမားကအနီးဆုံးဝက်ရှော့စီကိုကားမောင်းသွားနိုင်ခဲ့ပါတယ်။ဒီတစ်ခုရဲ့မိကုံကတော့ကလေးငယ်ကားသမားကိုပေးလိုက်တဲ့အကြံဉာဏ်ကဘာဖြစ်မလဲဆိုတာပဲဖြစ်ပါတယ်။အဖြေကတင်ထင်ထားတာထက်ပိုပြီးတော့ယိုရှင်ပါရင်ကလေးကကားမောင်းသမားကိုပြောလိုက်တာကတော့ကြံသုံးဘိန်းကနေမူလီတစ်ခုစီကိုဖြုတ်ပြီးစတုတ်ထဘိန်းကိုတက်ဖို့ပြောသွားတာပဲဖြစ်ပါရင်နံပါတ်3ဓမြတိုက်မှုမစ္စစ်စမစ်ဟာသူမရဲ့ရှေးဟောင်းလယ်ဆွဲဓမြတိုက်ခံရတယ်လို့ပြောပြီးရဲကိုဖုန်းဆက်အကြောင်းကြားခဲ့ပါရင်ရဲတွေကအခင်းဖြစ်ရနေရကိုဓာကြည့်တဲ့အခါမှာတော့တကားနဲ့ဘရင်ပေါက်တွေကိုချိုးဖြတ်ဝင်ရောက်ထားတဲ့ပုံစံမျိုးလုံးဝအတွေ့ရပါဘူးအဲဒီမှာဘရင်ပေါက်တစ်ပေါက်သာလျင်ချိုးပယ်နေပြီးတအိမ်လုံးကလည်းရှုပ်ပွားနေပါရင်ကျမ်းပြပေါ်မှာလေတယောက်ယောက်ရဲ့ဘုဖနဲ့ချီယာရီနဲ့ပေးပွနေတာကလွဲလို့တခြားဘာမှမရှိပါဘူး။နောက်တနေ့မှာတော့ရဲရီဟာမစ္စစ်စမစ်ကိုဒိန်လယ်မှုနဲ့တရားစွဲဆိုခဲ့ပါရင်ဒီတစ်ခုရဲ့မိကွန်းကတော့ဒါဘလူဖြစ်သွားတယ်လို့တင်ထင်ပါတယ်။
ဖြေကတော့ရှင်းရှင်းလေးပါ။မှန်တွေကအထဲကနေသူမှခွဲထားတာဖြစ်မယ်ဆိုတော့ရဲတွေကတွေးမိကြလို့ပဲဖြစ်ပါတယ်။တကယ်လို့အပြင်ကနေသာမှန်ကူခွဲမယ်ဆိုရင်တော့ဒီအိတ်ခမ်းရဲ့ကျမ်းပြပေါ်မှာမှန်စတွေကိုပါတွေ့ရှိရမှာပဲဖြစ်ပါတယ်။နံပါတ်၄ဆေးလုံးများတခါကစိတ်တစလူတသမားတစ်ယောက်ကလူအချို့ကိုပြန်ပြီးဆွဲသွားပြီးအမောင်ခမ်းထဲမှာပိတ်လောင်ထားခဲ့ပါတယ်။နောက်တနေ့မနက်မှာတော့လူတသမားကသူတို့ကိုဆေးလုံးနှလုံးနဲ့ကတလုံးကိုရွေးချယ်စီပါရင်သူ့အပြောအရတော့တလုံးကမနာကျင်စေတဲ့ဆေးဖြစ်ပြီးနောက်တလုံးကချက်ချင်းတည်သွားစီမဲ့ဆေးပဲဖြစ်ပါရင်ပြန်ပြီးဆွဲခံရတဲ့သူဟာဆေးတလုံးကိုရွေးပြီးတာနဲ့ကျန်တဲ့ဆေးကိုလူတသမားကတောက်မှာပဲဖြစ်ပါရင်ဒီလိုဆိုရင်တော့ပြန်ပြီးဆွဲခံရတဲ့သူကမနာကျင်စေတဲ့ဆေးကိုတောက်လိုက်ပြီးလူတသမားကနောက်တလုံးကိုတောက်ခါချက်ချင်းတည်သွားကမှပြန်ပြီးဆွဲခံရတဲ့သူတွေကလွန်မြောက်နိုင်မှာပဲဖြစ်ပါရင်ဒီတစ်ခုရဲ့မိကုံကတော့ဒီလူတသမားဟာအစိတ်မိနေတဲ့ဆေးလုံးကိုမတောက်မိအောင်ဘယ်လိုလုပ်ရမလဲဆိုတာပါပဲ။ပရိသတ်တို့စဉ်းစားဖို့အတွက်အချိန်စက္ကန့်30ရပါမယ်ခင်ဗျာ店内呢美工股对差拿汤没所以呢不提他们两毛吧。တကယ်တော့ဆေးလုံးနှလုံးစလုံးကမနာကျင်စေတဲ့ဆေးလုံးတွေပဲဖြစ်ပါတယ်။ဒီတစ်ခုရဲ့အဓိကကတော့အစိတ်ကရေကွက်ထဲမှာရှိနေတာပဲဖြစ်ပါတယ်။နံပါတ်5တာသမီမရှိတဲ့ဘယင်ကြီးတခါကတိုင်းပြည်တစ်ပြည်မှာတာသမီမရှိတဲ့ဘယင်ကြီးတစ်ပါးရှိပါတယ်။သူဟာနေမကောင်းအကြီးကျယ်ဖြစ်ပြီးသူ့ထင်းတန်းကိုဆက်ခံဖို့အတွက်အင်ရှိဇံကိုချက်ချင်းရှာဖွေရပါတော့တယ်။သူဟာကလေးမွေးစားဖို့အတွက်ကြွားလေးကိုရဲမက်တွေဆေးလွတ်စေခဲ့ပြီးချောမွန်လွန်လာတဲ့သမီး၁၀ယောက်နဲ့ထက်မြန်လွန်လာတဲ့တား၁၀ယောက်ကိုနန်းတော်စီအခေါ်လွှတ်ခဲ့ပါတယ်။နိုင်အနေငယ်ကြမှာတော့မိန်းကလေး၁၀ယောက်နဲ့ယောက်ျားလေး၁၀ယောက်တို့ဟာနန်းတော်ကိုရောက်ရှိလာကြပါသည်။ဘယင်ကြီးကဒီကလေးတွေအကုန်လုံးကိုအစ်စ်တစ်စိစီပေးပြီးအပင်ဆိုင်ကြဖို့အပင်ပေါက်လာတဲ့အချိန်ကျရင်အကောင်းဆုံးအပင်ရဲ့ပိုင်ရှင်ကိုသူ့ရဲ့ထီးနန်းလွှဲအပ်မယ်လို့မှာကြားလိုက်ပါသည်။ဒီလိုနဲ့ကလေးတွေအကုန်လုံးကလည်းဒီအရေးကြီးတဲ့နေ့ကိုစောင့်မျှော်နေခဲ့ကြပါသည်။လအနေငယ်ကြမှာတော့ကလေးတွေအကုန်လုံးဟာလက်ထဲမှာလှပတဲ့အပင်ကိုစီနဲ့နန်းတော်စီပြန်လာခဲ့ကြပါသည်။ဒါပေမဲ့မိန်းကလေးတစ်ယောက်ကတော့မလုပ်နိုင်ဘူးလို့ပြောပြီးလက်ပလာနဲ့ပြန်လာခဲ့ပါသည်။ဘီယင်ကြီးဟာချက်ချင်းပဲအဲ့ဒီမိန်းကလေးကိုသူ့ထီးနှံဆက်ခံဖို့အတွက်ရွေးချယ်လိုက်ပါတော့တယ်။ဒီတစ်ခုရဲ့မိကုံကတော့ဘီယင်ကြီးကဘာလို့ဒီလိုဆုံးဖြတ်ချက်ကိုချခဲ့တယ်လဲဆိုတာပါပဲ။ပရိသတ်တို့စဉ်းစားဖို့အတွက်အချိန်စက္ကန့်30ရပါမယ်ခင်ဗျာ။စာပိုင်းမှာတော့ကျွန်တော်တို့အားလုံးဘီယင်ကြီးကိုနားမလည်နိုင်ကြပါဘူး။ဒါပေမဲ့အကြောင်းရင်းကတော့ဘီယင်ကြီးဟာကလေးတွေကိုအစကလေးကမပေါက်တဲ့အစေတွေကိုပေးထားခဲ့တာဖြစ်ပြီးအဲ့ဒီမိန်းကလေးတယောက်တည်းကသာလျှင်ဘီယင်ကြီးကိုမလိန်ခဲ့တာဖြစ်တဲ့အတွက်ကြောင့်သူ့မကိုထိနှက်ဆက်ခံဖို့ရွေးချယ်ခဲ့တာပဲဖြစ်ပါရင်။နံပါတ်6ဟိုတယ်ဘော်ကတခုတခါကအမျိုးသမီးတယောက်ဟာဟိုတယ်ကအခန်းတစ်ခုမှာတဲခုန်နေတော့တကားခေါက်တန်းကိုကြားခဲ့ရပါရင်။တကားတော့ဖွင့်ပေးတဲ့အခါမှာတော့သူ့မဟာလူတယောက်ကိုတွေ့ခဲ့ပါရင်။ခဏလောက်တိတ်ဆိတ်နေခဲ့ပြီးတဲ့နောက်လူစိမ်းဟာရုတ်တရက်သူ့အခန်းလို့ထင်ခဲ့တာပါလို့ပြောပြီးတောင်းမန်ကထွက်သွားခဲ့ပါတယ်။ဒီလိုနဲ့အမျိုးသမီးဟာတကားကိုပိတ်လိုက်ပြီးဟိုတယ်မှာတခိုးရောက်နေတယ်လို့ရဲစခန်းကိုချက်ချင်းဖုန်းဆက်တိုင်ကြားခဲ့ပါတယ်။ဒီတခုရဲ့မိကုံကလည်းအမျိုးသမီးဟာဘာလို့ဒီလိုလုပ်ခဲ့တာပါလဲ။ပြည်သက်တို့စဉ်းစားဖို့အတွက်အချိန်စက္ကန့်30ကြာပါမယ်ခင်ဗျာ။ဒီပင်ဤအတွက်အဖြေကတော့ရှင်းရှင်းလေးပါတကယ်လို့အမျိုးသားဟာဒီအခန်းကသူ့အခန်းလို့ထင်ခဲ့မယ်ဆိုရင်တော့အခန်းတကားကိုခောက်မနေတော့ပဲတော့နဲ့ဖွင့်တာပဲဖြစ်ဖြစ်ဒီအတိုင်းဝင်လာလို့ရမှာပဲဖြစ်ပါတယ်ဒါကြောင့်ဒီလူဟာတခိုးပဲဖြစ်ပါတယ်နံပါတ်9တကား3ခုဟုတ်ကဲ့အခုတော့နောက်ဆုံးပင်ဟင်းဒီကိုရောက်ရှိလာပါပြီလူတစ်ယောက်ဟာမြေအောက်ခန်းထဲမှာ3ရက်စာရှိတဲ့အစာအစာတွေအပြင်ခြေပုံးတစ်ပုံးတို့နဲ့အတူပိတ်မိနေပါတယ်သူဟာလွတ်မြောက်ဖို့အတွက်ဆိုရင်တော့သူ့ရှင်မှာရှိတဲ့တကား3ခုတွေကတခုကိုရွေးချယ်ပြီးထွက်သွားရမှာပဲဖြစ်ပါတယ်ပထမတကားရဲ့နောက်မှာတော့ဆယ်ပေလောက်မြင့်တဲ့မီးတောက်ကြီးရှိပြီးဒုတိယတကားရဲ့နောက်မှာတော့လူသားစားဝန်ဝင်ကြီးရှိပါတယ်တတိယတကားရဲ့နောက်မှာတော့မိချောင်းတွေပြည့်နှက်နေတဲ့ခြေကန်ကြီးရှိလို့နေပါတယ်
ဒီတစ်ခုရဲ့မိကုံကတော့တင်းသာအဲ့ဒီလူနေရာမှာဆိုရင်မြေအောက်ခန်းထဲကနေထွက်ဖို့အတွက်ဖယ်တကားကိုအသုံးပြုမလဲဆိုတာပါပဲပြည်သူတို့စဉ်းစားဖို့အတွက်အချိန်စက္ကန့်30ရပါမယ်ခင်ဗျာဒီတစ်ခုကတကယ်မလွယ်တဲ့ကိစ္စတစ်ခုပဲဖြစ်ပါတယ်။ဒီမေကွန်မှာတင်ရပထမတကားကိုရွေးချယ်လိုက်တယ်ဆိုရင်တော့အကုန်ယူပါရင်တင်အဖြစ်မှန်ကန်ပါရင်ဒုတိယတကားကဝဝင်ဟာဒီလူကိုဘလို့မှအလုပ်ပေးမှာတော့မဟုတ်ပါဘူး။တတိယတကားကိုလည်းတင်ကသူတို့အတွက်စားစရာယူသွားရင်တော့မှပဲတကံလုံးကမိချောင်းတွေအတွက်လောက်မှာတော့မဟုတ်ပါဘူး။ပထမတကားကမိတောက်တွေကတော့ဘလို့မှဖြတ်သွားဖို့မဖြစ်နိုင်ဘူးလို့တင်အစာပိုင်းကထင်မိမှာပါ။ဒါပေမဲ့ဒီမိတွေကတင်မှာရှိနေတဲ့ရေပုံးနဲ့ညှိနှိုင်းလို့ရပါရဲ့။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ညံကြီးရှင်တွေသာဖြည့်ရှင်းနိုင်မယ်ဘီအန်ဒီခုနှစ်ခုကိုရန်ကုန်တိုင်းပြည်သူများအားလုံးပဲမျှတကြမယ်လို့ထင်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးပြည်သူတွေရဲ့အထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါဦးခင်ဗျာ။ကျွန်တော်ရန်ကုန်တိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြားဗီဒီယိုတွေအများနဲ့တင်ဆက်နေတဲ့အကြောင်းကျွန်တော်ရန်ကုန်တိုင်း page ကို like share လုပ်ထားပြီးစောင့်ကြည့်တာလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများနဲ့ဗီဒီယိုတွေစောင့်ကြည့်နိုင်ဖို့တော်တော်ကျွန်တော်ရန်ကုန်တိုင်း YouTube channel ကို subscribe လုပ်ပြီးတော့လည်းစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။